တချောင်းတခါတာတရွာတပုတ်ဆန်းဆိုသလိုကျွန်တော်တို့မြန်မာနိုင်ငံမှာမိတင်းနေထိုင်ကြတဲ့တိုင်းရင်းသားလူမျိုးနွယ်စုတွေမှာမတူညီတဲ့ဒလိထုံစံတွေရှိပါတယ်။ဒီ blog လေးမှာတော့ချင်းတိုင်းရင်းသားလူမျိုးနွယ်စုတွေရဲ့ပမဲထိုးခြင်းအကြောင်းကိုကြည့်ရှုရမှာဖြစ်ပါတယ်။ဘာကံပြဲမှာမျိုးနွယ်စုငါးစုတွေ့နေတယ်ပေါ့နော်။ဒီတိုင်းရဲ့ရင်တူတိုင်ရဲ့မွင်းရဲ့ဒီငရရဲ့ဆိုပုတ်ကူးရဲ့ဆိုပါတော့ငါမျိုးတွေ့နေတယ်အဲ့ဒီအထဲမှာကျွန်တော်တို့လေ့လာကြည့်မယ်ဆိုရင်ကျွန်တော်ဘာနဲ့ခွဲနိုင်တယ်လဲဆိုတော့ဗမဲတက်တူထိုးတဲ့ဟာပေါ့နော်ဗမဲထိုးတဲ့ဟာနဲ့ကျွန်တော်တို့ခွဲနိုင်တယ်အတိကကျတော့အဲ့ဒီငါမျိုးအထဲမှာတိုင်ရင်တူနဲ့ရင်တူတိုင်နည်းနည်းတော့ကွာကျွန်တော်ဒီဗမဲထိုးတာဒီတချို့ဟာကျွန်တော်တို့ research တို့ကြည့်တော့ငါကိုနိကနဲ့စားတယ်တချို့ကရှစ်နိကနဲ့စားတယ်အဲ့ရေရေကနေစားတယ်တချို့ကဒီဗမဲမျက်နှာထိုးဖို့သူကကြာချင်ငါသူကတင်းတုံဟစ်အထိကြာတယ်ဘာလို့ကကြာတော့ရမ်းနာတာဟုတ်ကျွန်တော်ရီဆာချ်လုပ်တော့ဒီရွာပေါ်အများကြီးသွားပြီးမှကျွန်တော်လုတ်ခဲ့တယ်အဲ့ဒီမှာကျွန်တော်သိရတာပေါ့တချို့တရားတို့သိချင်မှသိမှာဒီနာကိုကြာတင်းနာလွန်းလို့ตาကျက်အနာတက်တာမှဒီနာအဲ့ဒါနဲ့တုံဟစ်တချို့ကဒီနာတွေကိုထိုးတာဟုတ်အဲ့ခါကြာတော့ဒါသုံးတိလောက်ကြာတချို့ဟာတချို့ဟာကြာတော့နည်းနည်းတတိရှိကောင်းတယ်လို့ပြောရမလားအဲ့ဒါတရထင်းနဲ့ပြီးအောင်အဲ့ဒီဒီကျွန်တော်တို့မှဒီတကပေါက်လေတကပေါက်ဒီလိုရွှေ့တဲ့ဟာလေဝါတကပေါက်နဲ့ဒီချီကိုဖြိထဲခိုင်းဖြိပြီးမှအဲ့ဒီမှာအဲတတူမာစတာတွေကဒီလိုထိုးတာအဲ့ဒီဆိုနာကျွန်တော်တို့ပြောတဲ့ဂျိန်ဆူလေဂျိန်ဆူအဆူလေကိုအဲ့ဒီဒီဘဲလေဘဲရွက်ပေါ့နော်ဘဲရွက်ရဲ့ဒီချက်ခိုးစီရဲ့အဲ့ဒါရိုးပြီးမှစိတ်စိတ်ဝင်မှအဲ့ဒါကိုထိုးတာထိုးတဲ့ခါကျတော့ရမ်းနာတဲ့ခါကျတော့ဘုံမခံနိုင်ဘူး။အဲ့ခါကျတော့အဲ့ဒီတကားနဲ့ဖြိမထုတ်နိုင်အောင်။တချို့လူတွေပြောတာဒီထိုးတဲ့အချိန်မှာနာတဲ့ခါကျတော့ထုတ်တယ်။ထုတ်တဲ့ခါကျတော့တခြားနေရာပေါင်နေပါ။ထိုးလိုက်တဲ့ခါကျတော့အဲသူကကြောက်တာဟော။အဲတခြားနေရာမလိုအပ်တဲ့နေရာထိုးရဲဆိုလို့သူကကြောက်တဲ့ခါကျတော့အငြိမ့်နေအဲ့ဒီအချိန်မှာထိုးရတယ်လို့ပြောတယ်။အဲ့ဒီထိုးတဲ့အချိန်မှာတချို့ကနနောက်ပေးတာကြီးတည်းရှိတယ်။တူမာစတာကြီးပေါ့နော်။နနောက်ပေးတာရှိတယ်တချို့ကဝက်ပေါ့တချို့ကဂျက်အဲလိုမျိုးစားသူတို့တန်တန်ကြီးဆိုတာတဲ့အဲဆရာခါဘောเนาะအဲ့လိုမျိုးသူပေးလေးရှိတယ်ပေါ့ဟုတ်ကဲ့အရင်တော့အဲ့လိုပဲသူပေးတာပေါ့တချို့ကတောင်ရာကိုပြန်လုပ်ကူအဲ့လိုမျိုးအခါကြီးကိုကြည့်သူပေးတာပေးလေးရှိတယ်เนาะအဲ့ဒီသူကဒီရာဆိုရင်ကတော့ကျွန်တော်တို့အတီးကြတော့မယ်ပြောရမယ်ဆိုရင်တော့ဒီထိုးထိုးရတဲ့ကျွန်တော်တို့ legendary ဖြစ်တန်တာရဖြစ်ပဲကျွန်တော်တို့တီးရတာပေါ့เนาะဒီဖတ်ထားရတာပေါ့ recording တွေသူတီးစားမရှိဘူး5မျိုးလောက်ရှိတယ်အဲ့ဒီရာဆိုရင်ကတချို့ကကြတော့ဒီဂျန်စတာမင်းကြီးရဲ့ဒါတော့အလောင်းစီလူမင်းကြီးကနေတိုင်ခန့်ထည့်လေရင်းနဲ့တူကောက်လို့ချင်းမျိုးသမီးတွေကိုဒီခိုသွားတာနဲ့အဲ့ဒါကိုဖျက်တာပေါ့နော်အဲ့ဒီအစားတချို့ကပြောတယ်တချို့ကကိုကိုယုံကြည်မှုအရာဒီမိုးဘီကနေအရင်တော့ကဒီဝိညာဉ်တွေကသွားတယ်လို့ဆိုတာဟုတ်အဲ့ဒီခေါင်းရပုံတော့သွားတဲ့အချိန်မှာဒီမောင်နှုတ်ဝေလို့ခေါ်တယ်မောင်နှုတ်ဝေဆိုတာသူကအဆောင်ပေါ့အဲ့ဒီငယ်ဒီသွားတဲ့နေရာမှာခေါင်းရပုံသွားတဲ့အချိန်မှာအဆောင်ကမိန်းကလေးတွေကိုအမျိုးသမီးတွေကြတော့မဝင်ခိုင်းဘူးမဝင်ခိုင်းတဲ့အခါကျတော့အဲ့ဒီဗမဲထိုးတဲ့သူကြတော့ဝင်ခိုင်းတယ်အဲ့လိုမျိုးအခါကျတော့ဒီအမျိုးသမီးတွေကြတော့ဗမဲထိုးရတယ်တကယ်လို့ကလေးလေးကဒီဗမဲမထိုးသေးပဲနဲ့တကယ်လို့ဆုံးသွားမယ်ဆိုရင်သူ့ကိုမိတွေ့ခဲနဲ့ဗမဲပုံစံထိုးပေးရတယ်ကျွန်တော်ငယ်တုန်းကဂျုံထိုးတယ်အခုချိန်မှာခရစ်ယာန်တွေဒီကိုယ်ပိုင်ယုံကြည်မှုတွေကခရစ်ယာန်တို့ပုဒ်တာတို့ဘာသာရေးမရှင်တွေတို့လာတဲ့ခါကျတော့ကျွန်တော်တို့ဒါမျိုးတွေကမလုပ်တော့ဘူးเนาะတည်တည်တော့မှဒီဘာသာရေးရမယ်ကျွန်တော်တို့ခြားနေရှိတယ်အဲ့လိုမျိုးအများကြီးရှိတယ်ဒီဗမဲရတချို့ကကျွန်တော်တို့ဟိုဘက်မှာဒီအော့ပီကိုသွားတဲ့အချိန်မှာပရင်ဒီစီမှာဒီအလုပ်လုပ်တဲ့အချိန်မှာဘောเนาะအမှုထမ်းတဲ့အချိန်မှာဒီချင်းညီပြန်တည်တာအောင်လို့ဆိုပြီးမှခိုးတဲ့ဟာလည်းရှိတယ်တကယ်ဟိုထူးခြားတာလို့ကျွန်တော်တို့ရဲ့ရိုးရာတန်ဖိုးထားတဲ့ဟာပဲတည်ခြားတယ်ဘာလို့လဲဆိုတော့ကျွန်တော်တို့ယူတဲ့အချိန်မှာအမျိုးသမီးကိုကျွန်တော်တို့ယူတယ်ဒီအမျိုးသမီးကဗမဲမထိုးထားဘူးဆိုရင်ယူတဲ့ယောက်ျားလေးရဲ့စာပြောခံရတယ်အဲအဲ့လိုမျိုးကြတော့ဒီအမျိုးသမီးဗမဲမထိုးတဲ့အမျိုးသမီးကိုကြတော့ကျွန်တော်တို့ယူလို့မရှိဘူးအရင်တော့ကအခုကငယ်ဆုံးကဘာလို့ရှိမလဲအသက်30အရွယ်လောက်ကတော့ကျွန်တော်တို့တွေ့နေနေပြီဒါအငယ်ဆုံးပေါ့နောက်ဒါမျိုးဆက်ဒီပေါင်း30ထင်တယ်အလောဝမ်းကျင်ဆိုတော့ကျွန်တော်တို့ဗမဲကိုကြတော့ကျွန်တော်တတ်ပုံတော့မှမမြင်တော့ဒါမြင်ရတော့ဗမဲကတကယ်ရိုးရာလို့ပြောလို့ရတယ်เนาะကျွန်တော်တို့တန်ဖိုးထားတဲ့အရာတခုတော့အရင်တော့ကတော့ဒါဒီပုံ
ဒီပုံစံမျိုးဖြစ်မှာကျွန်တော်တို့ဒီတိုးနေတဲ့ပါလေဘယင်တိုးကောက်လို့ဆိုတာဒါအမှန်မှဖြစ်ချင်မှာဖြစ်မှာဒါတော့ကျွန်တော်အနေနဲ့တော့မဖြစ်နိုင်ခြင်းမရှိဘူးလို့ပဲထင်တယ်ဘာလို့လဲဆိုတော့အလောင်းစီတို့မင်းကြီးကသူကဒီသာသနာပြန်ပွားရေးအတွက်သွားနေတဲ့သူကဒီတိုးကောက်ဖို့ဆိုတာလေဒါဖြစ်ကောင်းဖြစ်ချင်မှာဖြစ်မှာလေအဲ့ဒါကြောင့်ကျွန်တော်ကတရိုးရာကိုတန်ဖိုးထားတဲ့အနေနဲ့သူတို့ကိုယ်ကိုယ်ယုံကြည်မှုဆိုလို့ကောင်းရိုးရာကိုယ်လူမျိုးကိုတန်ဖိုးထားတဲ့အနေဆိုလို့ကောင်းထိုးတာလို့ပဲကျွန်တော်ကကျွန်တော်တို့အခုကြည့်ရှုကြရတဲ့ပမဲထိုးခြင်းဒလီဟာမကြခင်မှာပျောက်ွယ်နိုင်နေရှိတယ်လို့ယူဆထားကြပါတယ်။ဒါကြောင့်ကျွန်တော်တို့ဒီဒလီမပျောက်ွယ်ခင်မှာတွားရောက်လေလာတင်ပါတယ်လို့တိုက်တွန်းရင်းနဲ့ကျွန်တော်ရဲ့ blog လေးကနေအားလုံးကိုနှုတ်ဆက်လိုက်ပါတယ်။နောက်ပတ်တောက်ကြနေမှာပြန်လည်ဆုံတွေ့ပါမယ်။